ခဲ့တဲ့ဒီလုံးတွေဦးနေတွေတင်းရွှတ်ချောက်ပြေးကြမှာခြေတံလေးတွေပြန်ချမိလိုက်ရသလိုအရေးပြောသွားခြင်းမီးတယ်ဒီတရားလေးမှန်ပေးခဲ့တယ်ဒီနေရာလေးမှာဒိဗယ်ရင်းနဲ့ဘာမှဆုံးရှုံးသွားလဲမပြောI'm new.